แลงลีဆိုတော့ဒီ Everly เอ่อ February 2ရက်နေ့မှာကျွန်တော်ထွက်ပါမယ်ဆိုတော့ဒီဟာလေးထွက်လာရင်လာထောင်ပေးဖို့ Reven ပေးဖို့ကျွန်တော်ဖြစ်ပေါ်ကြပါလေဟုတ်ကဲ့အလန်းကလေးဆိုတော့ဒါ Winner Song ပေါ့နော်ဘူဟိုပြိုင်ပွဲတုန်းက Final ညမှာဆိုခဲ့တဲ့ကိုလလားလုံးဝဆိုလဲဒါမင်းသိနိုင်မလားဆိုရဲတိုက်တယ်လေးပဲဆိုပေးတာပေါ့နော်ဟုတ်အဲ့လိုပေးတယ်လို့ပြောပါအားလုံးအပြည့်အဝဟိုကျွန်တော်တကယ်ကိုသားသမီးတွေလည်းဒီပချင်းလေးတွေကိုတူတူချာချာလေးကျွန်တော်ဆိုရတယ်အကုန်လုံးကျွန်တော်ပြေးပါမယ်ဒီပသားချင်းလေးပါပါနေမယ်တဘောနှစ်ခုသုံးဘောလောက်ပေါ့ဟိုမမမိုးတော့ပါပါပေါ့အပြည့်အိုင်လန်းကလေးဘာဘောကတော့ထလာပါပဲကျွန်တော်ကြိုက်တဲ့ဟာတွေကြီးပါပဲဟိုဟိုဘဝအကြောင်းလေးတွေနော်အချစ်အကြောင်းလေးတွေပေါ့မိမကျူတဲ့အကြောင်းလေးတွေချူကြိုက်တဲ့ပြိတ္တလည်းရှိမှာပဲလေကိုကိုအားပေးရတယ်မှာဆိုတော့ချူလေးလည်းပါမယ်ဘုံဝင်ဘုံဝင်လည်းပါမှာပေါ့ကြိုက်ပါမလားပေါ့နော်ကြိုက်ကြပါမလားသူနားတယ်ဟိုနားတယ်ဖတ်မှမပြူဝင်ပါမလားကျွန်တော်နေနေပို့ပြီးဟိုကြိုးစားအားထုတ်ထားတယ်ဒီဟာလေးကိုကျွန်တော်ဟိုမျောလင့်တာတော့သိပြီးမမျောလင့်ရဲပါဘူးကျွန်တော်အပြည့်အဝကြိုးစားအားထုတ်ဖို့ကတော့ဒါကျွန်တော်အလုပ်လေနောက်ထပ်ပြန်လာမယ့်ဟာတော့ကံပေါ့ဒီကကကျွန်တော်တခြင်းသူတို့ကြာရင်တော်ပါပြီပောက်တာမပောက်တာလာမှာပေါ့ဒါဟိုကိုကစောနာပြောသလိုမပောက်ချင်မပောက်ချင်ဘူးလားလို့မေးရင်လည်းဘယ်သူမှမပောက်ချင်ဘူးလို့ပြောမှာမဟုတ်ဘူးလေမပောက်ချင်တဲ့လူလည်းဘယ်သူမှမရှိဘူးကျွန်တော်လည်းကျွန်တော်တခြင်းလေးတွေကိုမဖိတိုင်းနေပါဂိမ်းတိုင်းနေပါဖတ်တာကြားနေတာပဲဟုတ်တာညာလို့မရပါဘူးကျွန်တော်ကိုယ်တိုင်လည်းအပြေဝကြိုးစားထားပါရဲ့နောက်ပောက်မပောက်ကတော့ဒါပြိတ္တအဆုံးဖြတ်ပြီးမှာဟုတ်ကဲ့အဲမင်္ဂလာပါခင်ဗျာနှစ်သစ်မှာကျမချမ်းသာပြီးတော့စီးပွားရေးလူမှုရေးအင်တာနက်ရေးငွေကြေးအကုန်လုံးဆင်ပြေပါစေလို့ဆုတောင်းပေးချင်ပါတယ်